ตาดิโซบาที่กินอโกลานเซเนียนีนารินซราตินทานายนาวซงยาชิทาริตินรีกูจะมามีนิคิงอาตินเซปิโดบามีที่กินตินเซปิเมตินรีการ์มราอุมยูนีญาวบินลีโออัตตันจองคุยกาโกดันจองตุ4รอบโตฮายุติยะอัตเตชุเจ็บปีตะดิลิตะโลผิดลาโลซี้ยงโกอะยีบ่อติงเกยาเรตะดิงซิตฤมยูกาเมตตายองชีฟาวเดชั่นอภเวนติยอกโกลู4รอบกะดาเนท่อปีไซเกโกลุอยู่ตวาเกเรตะดิงมองดอติตามาอาซาแลนะกายอภเวเปียนลีฉีโกอยู่ลาเรตะดิงซาเรตะดิงฤอปาวินทุชะเรตะดิงฤโกติงเซปิโดบามีมราอุมยูนีญาวบินลีโออัตตันจองคุยกาโกดันจองตุ4รอบโตฮามะนีกะมะเนปายกาซาติงคันเทมายุติยะอัตเตชุเจ็บปีตะดิลิตะโลผิดลาโลซี้ยงโกอะยีบ่อติงเกยาเรโลตะดิงยาชีบารีมะนีกาออโกลา21เยนีมะนัส7ตะนายีลอกกามาชุยนีวินโซเรจองตุฮายุติยะนะล้นขုံแมปีอัตเตชุเจ็บกาตะดิลิเมเมียวมะโลผิดลาโลปุนนจุนซี้ยงซีโกอะยีบ่อโปซองเคยาเรโลจาอุซียาจีกาเปียวบารีမမူးမျက်စံနဲ့မမြဲဤခင်ဆိုရီចောင်းသူနေအောင်နဲ့နောက်ထပ်ចောင်းသူတယောက်တို့လေပထမចောင်းသူဖြစ်ခဲ့တဲ့အတိုင်းအဲ့ဒီလိုဝေဒနာခံစားလာရလို့စုစုပေါင်းចောင်းသူ၄ယောက်တို့ကိုစေးယုံစီကိုအရေးပေါ်ပို့ပေးလိုက်ရတယ်လို့လေចောင်းဥစီယာကြီးကဆိုပါတယ်စိတ်ပီစည်းမှုတွေများတဲ့အတွက်အခုလိုဖြစ်ရတာလို့စေးယုံကပြောပြီးចောင်းသူ၄ယောက်စလုံးမှာအနည်းငယ်တက်တာလာနေပြီလို့ပြောပါတယ်ညောင်ပင်လေးရောအထက်တန်းចောင်းခွေးမှာကိုယ်တန်းចောင်းသူចောင်းသားစုစုပေါင်းအယောက်20ရှိတယ်လို့လေးသိရပါတယ်စစ်တွေမျိုးကမြစ်တာရောင်ရှိဖောင်ဒေးရှင်းအဖွဲ့ဝင်တယောက်ဟာအော်ဂိုလာ20ရဲ့နေမနဲ့အစောပိုင်းကစိုက်ကီစီးလာတဲ့အချိန်မှာအမည်မသိလူလေးယောက်ကဓာတ်နဲ့ထောက်ပြီးစိုက်ကီလူရက်တာကိုခံလိုက်ရတယ်လို့သိရပါတယ်အော်ဂိုလာ20ရဲ့နေမနဲ့9နာရီကျော်လောက်ကစစ်တွေဆေးရုံကြီးကနေစိုက်ကီနဲ့အပြန်ចောင်းတက်လမ်းရက်ွက်ကဘားကျော်လမ်းဆောင်အနားမှာဓာတ်နဲ့ထောက်ပြီးစိုက်ကီကိုလူယူခဲ့တာလို့အဲ့ဒီဖောင်ဒေးရှင်းရဲ့တာဝန်ရှိသူတယောက်ကနရင်းစရာကိုပြောပါလိ။ပြီးခဲ့တဲ့ဩဂေါလာ၁၈ရက်နေ့ညနေနာရီလောက်ကလေစစ်တွေမျိုးမင်းမာကြီးလန်ကဒိုးထက်စတင်တဲ့အကြောင်းမှာတန်တကားနှစ်ထက်နဲ့ပိတ်ထားတဲ့ကြားကပြီးဆိုင်ကီနစီအခိုးခံခဲ့ရတယ်လို့လေးသိရပါလိ။မောင်တော်ဒီသားမှာအာဆာလက်နက်ကိုင်အဖွဲ့ဟာပြီးခဲ့တဲ့ဇူလိုင်လကလေးကပြန်လီချေကုတ်ယူလာနေလို့ဒေသလုံခြုံရေးအတွက်အထူးစိုးရိမ်စရာဖြစ်နေရတယ်လို့ဒေသခံတွေကပြောပါလိ။ပြီးခဲ့တဲ့ဇူလိုင်လကစပြီးဘူတီတောင်နဲ့မောင်တော်ဒီသားတို့မှာရခိုင်တပ်တော် EA နဲ့တိုက်ပွဲတွေဖြစ်ခဲ့တာဒီသားခံမွတ်စလင်ရေစီကနေငွေညေတောင်းခံနေတာတွေနဲ့မွတ်စလင်စီးပွားရေးလုပ်ငန်းရှင်တချို့ကိုဖမ်းဆီးခဲ့တာတွေဟာဒီသားလုံခြုံရေးအတွက်အထူးစိုးရိမ်စရာဖြစ်နေတယ်လို့ပြောကြပါတယ်ဒီလိုစကြညာနာမှာလူတွေကိုပင်ပြီးတော့ယူသွားလို့ခေါ်သွားလို့ရတာကဒီလိုလုံခြုံတဲ့အရင်စိုးရိမ်စရာပဲကျွန်တော်တို့တုံးတဲ့နေတာကကျွန်တော်တို့ဒေသခံလူတွေကတုံးတဲ့နေတာကအစာပွေကိုမမစစ်တဲကမွေးစားသူတို့ပြီးသွားပြီအဲ့လိုမျိုးမြင်တာပါလေပြီးခဲ့တဲ့ဩဂေါလာ၁၂ရက်နေ့ကမောင်တော်မျိုးနေစပီကုန်းရွာကငါးပစုံလုပ်ငန်းရှင်မွတ်စလင်တယောက်ကိုလောင်းတုံနဲ့ကျင်းချောင်းရွာတော်ရီကားလမ်းပေါ်မှာအာစာအဖွဲ့ဝင်၂၀ကျော်တို့ကလူမြင်ကွေးမှာပဲဖမ်းဆီးခွာဆောင်သွားခဲ့ပြီးကားကိုလေမိရှုပ်ဖြတ်စီးခဲ့တယ်လို့သိရပါတယ်အဲ့ဒီဖြစ်စဉ်ဖြစ်ပွားခဲ့တဲ့နေရာအနီးတစ်ဝိုက်တွေမှာစစ်တပ်နဲ့နေချားသောတပ်စခန်းတွေလည်းရှိသလိုအဲ့ဒီဖြစ်စဉ်ကိုစစ်တပ်နဲ့နေချားသောတပ်စခန်းတွေကနေလမ်းမြည်ခဲ့ကြပေမဲ့လေတစုံတရာတုံ့ပြန်တာမရှိခဲ့တာဟာတန်တရားဖြစ်စရာလို့ဒေသခံတွေကဝေဖန်ပြောဆိုကြပါသည်ပြီးခဲ့တဲ့ဇူလိုင်လ18ရက်နေ့နဲ့19ရက်နေ့တွေကလေဘူတီတောင်မြို့နယ်အာဂါပြန်နဲ့ကျောက်စာတိုင်းရွာအကြားကမယူတောင်သေးမှာအာစာအဖွဲ့နဲ့ရခိုင်တပ်တော် AA တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့လည်းသိရပါသည်မယူတောင်သေးမှာအာစာကခြေကုပ်ယူဖို့ကြိုးစားနေတာကိုအနီးပတ်ဝန်းကျင်ယော်ရီကစစ်ကောင်စီတက်စခန်းရီစီကိုတိုင်ကြားခဲ့ကြပေမဲ့လေဘာတစ်ခုမှလှုပ်ဆောင်ပေးတာမရှိခဲ့လို့ AAC ကိုတိုင်ကြားတဲ့အခါမှသာ AA ကနေမြေရှင်းလင်းပေးခဲ့ရတယ်လို့လည်းသိရပါပါရှင်ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ပြပေးတော့ပါမယ်ဘင်္ဂလားဒေ့ရှ်အစိုးရပိုင်ဆိုနာလီဘက်မှမြန်မာဗန်ဒီနဲ့ဖွင့်လှစ်ထားတဲ့ငွေစည်းရင်းတွေကိုပိတ်ပင်ဖို့ဘင်္ဂလားဒေ့ရှ်အစိုးရကိုအမေရိကန်အစိုးရကတောင်းဆိုလိုက်ပါရီဆိုနာလီဘန်ဟာအမေရိကန်အစိုးရရဲ့စီးပွားရေးပိတ်ဆို့ခံထားရတဲ့မြန်မာဗန်တစ်ခုနဲ့ဆက်သွယ်နေပြီးငွေစည်းရင်းလေးဖွင့်လှစ်ထားတာပါဒီဇယ်ရှင်းထိစပ်နေတဲ့ဘင်္ဂလားဒေ့ရှ်နဲ့မြန်မာကြားကုန်သွယ်ရေးနဲ့ငွေပေးငွေယူကိစ္စတွေကိုဆိုနာလီဘန်အကောင့်တွေကနေတဆင့်ပြုလုပ်လျက်ရှိပါရီအမေရိကန်ဟာပြီးခဲ့တဲ့ဇွန်လကမြန်မာနိုင်ငံပိုင်နိုင်ငံခြားကုန်သွယ်မှုဘဏ် MSTB နဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုနဲ့ကုန်သွယ်မှုဘဏ် MICB တို့ကိုစီးပွားရေးပိတ်ဆို့ခဲ့ပါရီ
เอริลูเปซูราลูเคปีเรนาวตะกากาอเมริกันตันยงกาบังกลาเทศနိုင်ငံชายีဝန်ကြီးဌာနကိုမြန်မာပြည်ကငွေစည်းရင်းတစ်ခုကိုပိတ်ပင်ပေးဖို့ဆိုပြီးတောင်းဆိုခဲ့ပါရီဩဂုတ်လ3ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံချားရေးဝန်ကြီးဌာနကအမေရိကန်ရဲ့တောင်းဆိုချက်စာကိုဆိုနာလီဘန်စီထက်ဆင့်ပို့ဆောင်ပေးခဲ့ပြီးလိုအပ်သလိုအရေးယူဆောင်ရွက်ဖို့အကြံပြုခဲ့ပါရီဆိုနာလီဘန်ဟာမြန်မာနိုင်ငံချားကုန်သွယ်မှုဘဏ် MTB မှာဒေါ်လာ 18,000 မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုနဲ့ကုန်သွယ်မှုဘဏ် MICB မှာဒေါ်လာ 2,000 စီးရင်ဖွင့်လှစ်ထားတယ်လို့သိရပါရီဆိုနာလီဘန်တာဝန်ရှိသူတွေကအဲ့ဒီငွေတွေကိုထုတ်ယူလို့လေမရလွေပြောင်းလို့လေမရအကျဲရိုက်ဖြစ်နေရတယ်လို့လေဆိုပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံဟာနေဆက်ကုန်သူရေးကနေတဆင့်မြန်မာနိုင်ငံကကျွန်းတိချင်းကျက်သွန်ဖွန်တီရေကေးရိုင်ငါးတွေတမျက်စီမွေအုံတီငချောက်ကျိန်မကြီးမေပေးအမျိုးမျိုးတို့ကိုဝီယူတင်သွင်းနေတာဖြစ်ပြီးမြန်မာနိုင်ငံဘက်ကအာလူးပီစကနဲ့ပလတ်စတစ်ပစ္စည်းတွေကိုတင်ပို့နေတာဖြစ်တယ်လို့လေသိရပါတယ်ထိုင်းနိုင်ငံကိုဒီကနေ့ပြန်လာတဲ့ထိုင်းဝန်ကြီးချုပ်ဟောင်းသက်ဆင်ရှင်နာဝတ္ထရာကိုထိုင်းနိုင်ငံတရားရုံးတစ်ခုကနေထောင်ဒဏ်၈နှစ်ချမှတ်လိုက်ပြီဖြစ်တယ်လို့သိရပါတယ်။ဒီကနေ့မနက်ကစင်ကာပူကနေဒွန်မောင်လီစိတ်စီကိုရောက်လာတဲ့ပြည်ပြည်ဝန်ကြီးချုပ်ဟောင်းသက်ဆင်ကိုတရားရုံးကချက်ရှင်းခေါ်ယူသွားပြီးဒီနေ့မနက်၄နာရီ40အချိန်မှာပဲအမှု၃မှုအတွေ့စုစုပေါင်းထောင်ဒဏ်၈နှစ်ချမှတ်လိုက်တာဖြစ်ပါတယ်။အဂရီမူရီနဲ့ပြည်မှုထင်ရှားတယ်လို့တရားရုံးဘက်ကဆုံးဖြတ်လိုက်တဲ့အထေမှာမစ္စတာသက်ဆင်ဟာယာထူးရယူထားချိန်2004ခုနှစ်ကရယူထားတဲ့ယာထူးကိုအလွေးသုံးစားလုပ်ပြီးထိုင်းပို့ကုန်သွင်းကုန်ဘဏ်ကနေတဆင့်မြန်မာနိုင်ငံကိုထိုင်းဘက်ငွေ4ဘီလီယံရှေ့ခဲ့တာလေးပါဝင်တယ်လို့သိရပါတယ်။ဒါကြောင့်အဲ့ဒီအမှုအတွက်ထောင်နဲ့3နှစ်ချမှတ်ခံလိုက်ရတာဖြစ်ပါတယ်။နောက်ထပ်တမှုကတော့သူ့မိသားစုပိုင်တဲ့ရှင်ကော်ပိုရေးရှင်းဟာနိုင်ငံပိုင်တယ်လီကွန်လုပ်ငန်းတစ်ခုကနေမိုဘိုင်းဖုန်းဆိုင်ရာလုပ်ပိုင်ခွင့်တွေရရှိခဲ့တာဟာကိုယ်တိုင်ဒါမှမဟုတ်မိသားစုအတွက်အကျိုးချခဲ့တယ်ဆိုပြီးထောင်နဲ့၅နှစ်ချမှတ်ခံခဲ့ရတာဖြစ်ပါတယ်။ဒီအမှုရေးမှာတက်စင်အပါအဝင်တရားခံ49ဦးပါဝင်တယ်လို့လည်းသိရပါတယ်။အခုတော့မစ္စတာတက်စင်ကိုဘန်ကောက်မြို့ကအကျဉ်းထောင်စီကိုအာဏာပိုင်တွေကခေါ်ယူသွားပြီဖြစ်ပါတယ်။ထိုင်းဝန်ကြီးချုပ်ဟောင်းမစ္စတာတက်စင်ဟာ2008ခုနှစ်ကနေနိုင်ငံကနေထွက်ပြေးတန်းချောင်နေခဲ့ရတာဖြစ်ပြီး18နှစ်အကြာမှာပြန်ဝင်လာခဲ့တာလေးဖြစ်ပါသည်။ဘန်ကောက်မြို့ကဒွန်မောင်လီစိတ်ကိုကိုပိုင်လီရင်နဲ့ဆင်းသက်လာခဲ့တဲ့မစ္စတာသက်စင်ကိုသူ့ကိုထောက်ခံတဲ့ရှက်နေဝှထားတဲ့လူပေါင်းရာနဲ့ရှိပြီးကြိုဆိုနှုတ်ဆက်ခဲ့ကြတယ်လို့လည်းသိရှိရပါသည်။နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလေဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။